မင်္ဂလာပါဒါကဒနေရှင်ဘွားရှိတမီနစ်လူတို့ရှင်သတင်းစီစဉ်ဖြစ်ပါတယ်ဖားကန်အနံ့ပါလေချောင်းတိုက်ခိုက်မှုကြောင့်ကြာဆုံးထိခဲ့ရသူတွေပါဝင်နယူးဒေါ်လာရင်းမှာကြာဆုံးသွားခဲ့ရသူတွေကိုဂုံပြူဥညွတ်တဲ့အနေနဲ့အော်တိုဘာ28ရက်ည8နာရီခွဲအချိန်မှာမိပိတ်တပိတ်လှုပ်ရှားမှုကို10မိနစ်ကြာလှုပ်ဆောင်ကြဖို့ဒေါ်လာရင်းအင်အားစုတွေကတိုက်တွန်းထားပါတယ်မန္တလေးတိုင်းမတရားမြို့နယ်အရှိတ်အချက်မှာလှည့်လည်သွားလာနေပြီးဒေသခံရွာတွေကိုမိရှုပ်ဖျက်ဆီးကအပြစ်မဲ့ပြည်သူတွေကိုမတရားဖမ်းဆီးတပ်ဖြတ်နေတဲ့အကြမ်းဖက်စစ်အုပ်စုကိုမနေ့ကမနက်ပိုင်းမှာဖောက်ခွဲတိုက်ခိုက်ခဲ့တဲ့အတွက်အကြမ်းဖက်စစ်သား3ဦးသေဆုံးခဲ့တယ်လို့ငကားညီနောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။ကရင်ပြည်နယ်ကြိုက်တုံမြို့နယ်ခွဲမှာရှိတဲ့စစ်ကောင်စီခမရ339ရဲ့အခြေစိုက်စခန်း၊ကွီးလုံတိုင်စခန်းကိုမနေ့ကမနက်ပိုင်းမှာ KNLA ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးစစ်ကောင်စီဘက်ကလက်နက်ချသူ18ယောက်ရှိခဲ့တယ်လို့တနက်43လက်အပါအဝင်လက်နက်ခဲယံအမြောက်များကိုလည်းရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။